ဒါဒီရူတာရတဲ့နိုဝင်ဘာလဇန်မနက်ခင်တခုမှာစကန်သိန်းတိုက်ပွဲအောင်ပွဲရပြီးပြန်လာတဲ့ဒေါ်လာရေးတပ်ဖွဲ့ဝင်တွေကိုဒေသခံတွေကအောင်တပြေဘန်းတွေလက်မှာဝေ့ယမ်းပြီးတောင်းတောင်းဖြတ်ဖြတ်ကြိုဆိုနေကြပါတယ်။ဒေသခံတွေကြိုဆိုနေကြတဲ့လက်နက်ကင်တပ်ဖွဲ့ဝင်တွေဟာမကွေးတိုင်းအနောက်မြောက်ဘက်စွန်းချင်းတောင်နန်းနဲ့ပုံတောင်ပုံညာတောင်နန်းတွေကြားကရောနယ်လို့လူသိများတဲ့ကံကောခရိုင်ထဲမှာအာနာသိန်းစစ်တပ်ကိုလက်နက်ကင်တော်လှန်နေကြတဲ့ကျောင်းသားတပ်မတော် ABSDF တပ်ဖွဲ့ဝင်တွေဖြစ်ပါတယ်။ABSDF လို့အတူကောက်ခေါ်ကြတဲ့မြန်မာနိုင်ငံလုံးဆိုင်ရာကျောင်းသားများဒီမိုကရက်တစ်တပ်ဦးရဲ့စစ်ကြောင်းအမတ်3ဟာအခြားသောတော်လှန်ရေးတပ်တွေနဲ့အတူစကိုင်းတိုင်းအောက်ပိုင်းနဲ့မကွေးတိုင်းနဲ့မှလှုပ်ရှားနေတာပါ။တပ်ဖွဲ့ဝင်အင်အား400နီးပါးရှိတဲ့အဲ့ဒီစစ်ကြောင်းမှာစစ်ကြောင်းမှုအဖြစ်ဦးဆောင်နေသူကတော့ရဲဘော်မင်းထေဖြစ်ပါတယ်။အသက်58နှစ်ရှိပြီဖြစ်တဲ့ရဲဘော်မင်းထေဟာလက်ရှိမှာ ABSDF ရဲ့ဗဟိုလုံးမှုဆောင်ကော်မတီဝင်တဦးလည်းဖြစ်ပါတယ်အသက်22နှစ်အရွယ်ဆယ်ရန်ကျောင်းသားဘဝကလေးက1988ခုနှစ်အာဏာသိမ်းစစ်တပ်ကိုလက်နက်ကင်တော်လှန်ခဲ့တဲ့ရဲဘော်မင်းထေဟာနောက်ထပ်နှစ်30အကြာမှာထပ်မံပေါ်ပေါက်လာတဲ့ဆရာနာသိမ်းမှုကိုဆန့်ကျင်ရမှာလဲလူငယ်တွေနဲ့အတူမြေပြင်မှာဆက်လက်တိုက်ပွဲဝင်နေပါတယ်အဲ့တော့ရဲဘော်တွေကိုမှာကျင်တာကပြည်သူလူထုကိုတစ္ဆာရှိပါတော်လန်ရေးကိုတစ္ဆာရှိပါလူငယ်ဘွားကနေအသက်60နီးပါးအရွယ်အထိဆရာနာရှင်တော်လန်ရေးမှာပုံစံမျိုးစုံနဲ့ပါဝင်နေတဲ့ရဲဘော်မင်းထေဟာနာမည်ကြီးဟောလိဝုဒ်မင်းသားစတာလုံးနဲ့အတူ Rambo 4ရုပ်ရှင်မှာမြန်မာစစ်တပ်ရဲ့တပ်ရင်းမှုအဖြစ်သရုပ်ဆောင်ခဲ့ပူပါတယ်ကင်းရွာသားတွေကိုအစုလိုက်အပြုံလိုက်တပ်ဖြတ်တဲ့ရက်ဆက်ကြမ်းကြုတ်တဲ့စစ်တပ်အရာရှိအဖြစ်ရဲဘော်မင်းထေက Rambo ဇက်ကားထဲမှာသရုပ်ဆောင်ထားတာပါဒါအပြင်ဒေါန်ဆန်းစုကြည်အကြောင်းရိုက်ကူးတဲ့ The Lady Zaka မှာလည်းမင်းသမီးမီရှဲရိုနဲ့အတူရဲဘော်မင်းထေပါဝင်သရုပ်ဆောင်ခဲ့ပါတယ်။1990ပြည့်နှစ်ကာလတွေတုန်းက ARE တိုင်းတနူးပြည်မြို့စီယုံရီခီးစဉ်တစ်ခုမှာဒေါန်ဆန်းစုကြည်ကိုပြစ်တက်ဖို့စစ်သားတွေကိုအမိန့်ပေးခဲ့တဲ့ဗိုလ်ကြီးမြင့်ဦးအဖြစ်ရဲဘော်မင်းထေကပါဝင်သရုပ်ဆောင်ခဲ့တာပါ။နမေဂျောဇက်ကားနှစ်ခုလုံးမှာပါဝင်ခဲ့တဲ့ရဲဘော်မင်းထီရဲ့ဗီလိန်ဇဝင်ကန်းတွေဟာသူ့အတွက်ဂုံယူစရာတစ်ခုအဖြစ်နဲ့အခုချိန်ထိကြံရစ်နေဆဲဖြစ်ပါတယ်။ကဘာကျော်ရုပ်ရှင်တွေထဲမှာမြန်မာစစ်တပ်အရာရှိဖြစ်နေပေမဲ့လက်တွေ့ဘဝမှာတော့ရဲဘော်မင်းထီကဆရာနာရှင်ဆန့်ကျင်သမားတူဖြစ်နေပါတယ်။ကချင်ပြည်နယ်မိုးကောင်းဇာတိဖြစ်တဲ့ရဲဘော်မင်းထီငယ်စဉ်ကတော့ကျောက်လုပ်ငန်းနဲ့အသက်မွေးပြီးစီးပွားရေးသမားတယောက်ဖြစ်ချင်ခဲ့တာပါစစ်သားတယောက်လို့ဖို့စိတ်တော်မကူးခဲ့ဘူးတဲ့သူကိုလက်နက်ကင်တော်လှန်ရေးသမားဖြစ်လာစေဖို့ခစ်စနစ်ကတွန်းပို့ခဲ့တာလို့ရဲဘော်မင်းထေကပြောပါတယ်ဒီအာဏာရှင်ကိုပြန်တိုက်တဲ့ဟာကျွန်တော်တို့ဟိုတုန်းကဆိုရင်ကျွန်တော်တို့ဆန္ဒတွေပြခဲ့တယ်ဟုတ်လားဆန္ဒခံဆန္ဒတွေပြတာတွေအစအမျိုးစုံလုပ်ခဲ့တယ်ဒါပေမဲ့သူတို့ကနားမလည်ဘူးဗျအဲ့ဒီအရာတွေသူပြောတာလုတ်ခလို့လည်းမရဘူးအဲ့တော့သူတို့သိတာကသူတို့ကလက်နဲ့နဲ့ဖိနှိပ်အုပ်ချုပ်ထားတဲ့လူတန်းစားတွေဖြစ်နေတော့လက်နဲ့နဲ့ပြန်ဒေါ်လာမှရမယ်ဆိုတော့အသိစိတ်ပေါ့နော်အတွေးခေါ်ကြအောင်ကျွန်တော်တို့ကအဲ့ဒါဘာပြန်ဖြစ်လာလဲဆိုတော့ဒီကိုမလုတ်ချင်တဲ့အလုတ်ကိုဘဝဘေးအသိရအောင်မှကျွန်တော်တောက်လျှောက်ပေါ့လေနော်အခုဒီအသက်ဒီအရွယ်အထိပေါ့နော်ဆိုတော့လုတ်နေရတဲ့အနေအထားမျိုးဖြစ်ပါတယ်1988ခုနှစ်ရှစ်လေးလုံးအရေးတော်ပုံကာလမှာရဲဘော်မင်းထေကမိုးကောင်းမြို့ဆရာနာရှင်ဆန့်ကျင်ဆန္ဒပြပွဲဦးဆောင်သူတွေတဲ့တူအပါဝင်ဖြစ်ပါတယ်။အဲ့ဒီတုန်းကအနာသိမ်းခဲ့တဲ့စစ်တပ်ကိုလက်နက်ကင်တော်လှန်မှုအတွက်ကချင်လူမျိုးရေးတပ်မတော် KYA နယ်မြေကိုတွားရောက်ခုလုံကြတဲ့ကျောင်းသားလူငယ်တွေထဲမှာရဲဘော်မင်းထေလည်းပါဝင်ခဲ့ပါတယ်။ခက်ခဲကြမ်းတမ်းလာတဲ့လက်နက်ကင်တော်လှန်ရေးထဲမှာအသက်ဘေးကတည်တည်လေးလွမြောက်ခဲ့တဲ့1992ခုနှစ်ကာလကတိုက်ပွဲတစ်ခုအကြောင်းကိုရဲဘော်မင်းထေပြန်ပြောပြတာကအဲ့မှာကျွန်တော်ဒီခေါင်းမှာပေါ့ဥကောင်းမှာသူတို့ချိန်ပြီးမှတေချာပြစ်တယ်ပြစ်တော့အဲ့မှာဒဏ်ရာရတယ်ဒါပေမဲ့အဲ့တုန်းကလည်းကျွန်တော်ကတော့တေပြီးလို့အောက်မိတာပေါ့ဗျာအဲ့တုန်းကဆိုတော့ဟိုဘယ်လိုပြောမလဲရန်သူရဲ့ပြစ်ကွင်းထဲကိုကိုကဝင်သွားတာပေါ့အဓိကတော့ဟိုအတွေ့အကြုံဒီတစ်ခုရဟို viewer ခထားထားတဲ့သူတို့တက်ကွင်းထားထားတဲ့နေရာကိုကိုကဝင်သွားလိုက်တဲ့အချိန်မှာဘလို့မှရှောင်လို့မရတော့ဘူးရှိတဲ့နေရာမှာဝက်နေရတဲ့အဆူတွေမျိုးလည်းဟိုကြီးကွယ်မဖြစ်ဘူးပေါ့နော်အဲ့ဆိုတော့အဲ့မှာ तू ကမသိကျင်လို့သာ
ပေါ့နော်ဗျာအဲ့တော့ကြောဘိုးအိတ်တစ်ခုလုံးမှလည်းကြည်ရတွေကပွားနေတာပေါ့နော်အဲခေါင်းမတိုင်ရတော့ကျွန်တော်အနောက်တော့သူတို့ဘက်ကလည်းကြည်ဦးချွေတာနေတဲ့ကာလမှာသူအပြည့်ရက်သွားတဲ့အချိန်မှာပဲကျွန်တော်ထပြီးမှဟိုပြေးပြီးမှကုန်းအောက်ကိုပြေးဆင်းလိုက်တဲ့အချိန်မှာကျွန်တော်လွတ်သွားတာပေါ့နော်ဆိုတော့အဲ့ဒီမှာခေါင်းမတိုင်ရတယ်ခေါင်းရှက်မှန်တာပေါ့နော်ဆိုတော့အဲ့ဒါနဲ့၃ချက်အမှချုပ်ပြီးတိုက်ပွဲတွေမှာပဲတစ်ခါတည်းချုပ်ပြီးအဲ့တုန်းကလည်းတော်တော်ခက်ခဲပါတယ်ဆေးမရှိဘူးကျွန်တော်တို့မှာထိုးစရာပနစလင်နောင်မှမရှိတဲ့အခြေအနေမျိုးဖြစ်နေတဲ့အကာလပေါ့နော်ဆိုတော့ဒီတောစီတောမြင့်နဲ့ပဲကျွန်တော်ဒီဒဏ်ရာကိုပျောက်အောင်ကုခဲ့ရတယ်1994ခုနှစ်မှာ KIA ကမြန်မာစစ်တပ်နဲ့အပြစ်ခတ်ရက်စဲရေးလုပ်လိုက်တဲ့အတွက် ABSD ရဲ့တပ်ဖွဲ့တွေမြောက်ပိုင်းမှာဆက်လက်ရပ်တည်ဖို့ခက်ခဲလာခဲ့ပါတယ်ရဲဘော်မင်းထေကတရုတ်နိုင်ငံထိုင်းမြန်မာနယ်စပ်တို့ကိုတွားရောက်နေထိုင်ခဲ့ပါတယ်ထိုင်းနယ်စပ်မှာရှိနေတဲ့အချိန်Rambo ရုပ်ရှင်အပိုင်း၄မှာပါဝင်ရိုက်ကူးခဲ့တာဖြစ်ပါတယ်။2011ခုနှစ် KIA နဲ့စစ်တပ်အပြည့်ရသဘောတူညီချက်ပြတ်ပြစ်ပြီးတကြောပြန်တိုက်ပွဲတွေပြင်းထန်လာချိန်မှာရဲဘော်မင်းထေဟာ KIA နယ်မြေကိုပြန်သွားပြီးတော့ ABSD ရဲ့တပ်နဲ့အတူတိုက်ပွဲဝင်ခဲ့ပါတယ်။2015ခုနှစ်မှာတော့ငြင်းငြင်းဆွေးနွေးပြီးအပြည့်ရစာချုပ် NCA မှာလက်မှတ်ရထိုးခဲ့တဲ့တိုင်းရင်းသား၈ဖွဲ့ထဲမှာ ABSDF လည်းပါဝင်ခဲ့ပါတယ်။ဒါကြောင့်ရဲဘော်မင်းထေလည်း KIA ထိန်းချုပ်နယ်မြေသာမကစစ်တပ်ထိန်းချုပ်နယ်မြေပါမှာပုံမှန်အတိုင်းသွားလာလှုပ်ရှားခဲ့ပါတယ်။2016ခုနှစ်မှာတော့လူခွင့်လှုပ်ရှားမှုတွေငင်းငယ်လုပ်ငန်းစဉ်တွေမှာပါဝင်နေတဲ့ရဲဘော်မင်းထေကိုစစ်တပ်ကဖမ်းဆီးပြီး KIA နဲ့ဆက်ဆက်မှုမတရားအသင်းဆက်သွယ်မှုပုံမှန်ဆက်ခွန်1နဲ့တရားစွဲဆိုခဲ့ပါတယ်။ KIA နဲ့ဆက်ဆံရှိသူအများအပြားတွေကမှ Rambo ရုပ်ရှင်မှာရက်ဆက်ကြမ်းကြုတ်တဲ့စစ်ဗိုလ်အဖြစ်တရုတ်ဆောင်ခဲ့တဲ့သူ့ကိုပဲပြစ်မှတ်ထားခဲ့တာဖြစ်ပါတယ်။ရဲဘော်မင်းထေဗမော်အကျဉ်းထောင်ထဲမှာ၈လကြာထိန်းသိမ်းခံခဲ့ရပါတယ်။2021ခုနှစ်မှာစစ်တပ်ကအာဏာပြန်သိမ်းချိန်မှာတော့လူငယ်တွေတနက်ကင်ကြတော့မယ်လို့ဖြတ်တမ်းမှုအတွေ့အကြုံရသိနေတဲ့ရဲဘော်မင်းထေဟာသူ့ရဲ့အသက်အရွယ်ကိုမငဲ့ပဲလူလူလူမြောက်ရေးတိုက်ပွဲထဲမှာဆက်လက်ပါဝင်နေပါတယ်။ဆိုတော့အာဏာသိမ်းလိုက်တာကိုလူလူကနေမှထပြီးမှတော်လန်တာ။ထတော်လန်တာဆိုလူလူနီးနဲ့တော်လန်တယ်။ဒီဟိုတပိတ်တိုက်ပွဲနေနဲ့တော်လန်တယ်။မရတော့ရင်နောက်ဆုံးဆိုရင်တော့လက်နက်ကင်တော့မယ်ဆိုတာကျွန်တော်တို့လိုပြောမလဲသူ့ရဲ့ formula ထဲမှာပါနေသလိုဖြစ်တာပေါ့နော်တိနေတယ်အဲ့တော့လက်နက်ကင်တော်လိုင်းကြီးကိုစတော့မယ်ဆိုတဲ့အနေအထားမျိုးကိုတိတော့ဟာကျွန်တော်မဖြစ်မနေပြင်ဆင်ရလိုက်မယ်ဒီအနေအထားတွေကသွားပြီးမှလုတ်ကိုလုံဝရတော့မယ်အနေအထားမျိုးပေါ့ဆိုတော့အဲ့ဒါမျိုးကိုပိုင်းဖြတ်ပြီးကျွန်တော်ထွက်လာခဲ့ရတာပါဗျအဲ့ဒီအချိန်မှာအမျိုးသမီးနဲ့ဆွေးနွေးရတာပေါ့ဆိုတော့ကဲငါလူဆိုတာကတော့တည်ရတဲ့အမျိုးပဲဘယ်မှာတည်မယ်ဆိုတာမသိဘူးအဲ့တော့ကောင်းအောင်လုပ်ပြီးမှဒီအခြေအနေကြီးတစ်ခုအောက်ထမှာတော့ငါတော့လုံနိုင်တဲ့လောက်တော့လုပ်ပြီးမှသိသွားမယ်အဲ့တော့ငါသွားတော့မယ်လို့သူပြောတဲ့ချိန်မှာသူကလည်းသွားပါလုပ်စေရှိတာလုပ်ပါ1988ခုနှစ်ကစလို့နှစ်ပေါင်း30ကျော်လက်နက်ကင်တော်လန်ရေးထဲမှာပါဝင်နေတဲ့ရဲဘော်မင်းထင်းကတော့ဒီတစ်ချိန်မှာဆရာနာရှင်စနစ်ကျဆင်းလိမ့်မယ်လို့ယုံကြည်နေပါတယ်သူရှိနေတဲ့ရောဒေသမှာလည်းတော်လန်ရေးတပ်ဖွဲ့တွေကအလုံးစုံမထိန်းချုပ်နိုင်သေးပေမဲ့နေမြေအသာစီးရထားပြီလို့ရဲဘော်မင်းထေးကပြောပါရယ်ရဲဘော်မင်းထေးဥဆောင်ပါဝင်နေတဲ့ကျောင်းသားတပ်မတော် ABSDF ဟာအမျိုးသားညီညွတ်ရေးအစိုးရ NUG လက်အောက်ခံတပ်တွေအပါအဝင်တိုင်းရင်းသားလက်နက်ကိုင်တပ်တွေနဲ့ပူးပေါင်းပြီးတိုက်ပွဲဝင်နေပါရယ်စကိုင်းမကွေးကချင်ရှမ်းမြောက်တနင်္သာရီနဲ့ကရင်ပြည်နယ်တို့မှာစစ်ရေးလှုပ်ရှားနေတဲ့ ABSDF တပ်ဖွဲ့ဝင်ပေါင်းထောင်ကနန်းအထိရှိတယ်လို့အကြမ်းမြင်သိရှိရပါရယ်အာဏာသိမ်းမှု3နှစ်နေပါအတွင်းစစ်တပ်ဟာအားပြုံးနေမှုနေမြေလက်လွတ်ဆုံးရှုံးမှုတွေအပြင်မကြုံစဘူးအကျက်တဲတွေနဲ့ရင်ဆိုင်နေရပါတယ်ဒီတစ်ခေါက်ဆရာနာသိမှုဟာနောက်ဆုံးဖြစ်စေရမယ်လို့အခိုင်အမာယုံကြည်ထားတဲ့ရဲဘော်မင်းထေးကတော့တော်လန်ရေးပြီးတဲ့အခါသူ့ရဲ့ဘဝကိုမိသားစုနဲ့ပဲအေးအေးလူလူဖြတ်သန်းသွားခြင်းတယ်လို့ပြောပါတယ်ခင်ဗျာ